အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Barcelona အသင်းရဲ့ဒါဘယ်လိုပြောမလဲဆိုတော့ Germany အသင်းကောင်းဆောင်ကွင်းလေကစားမအခိုင်ကွန်တုန်ကန်ကအခုလက်ရှိမှာဒါသူ့အနေနဲ့ FC Barcelona အသင်းကထွက်ရတော့မယ်ကွန်တုန်ကန်ကလည်းမင်းနဲ့တော့ကန်ဆိုးတာဗျ तू က Manchester City လို့စိတ်ကြိုက်အသင်းကောင်းဆောင်လည်းဖြစ်တယ်စိတ်ကြိုက်လုပ်လို့ရတဲ့အခြေစွမ်းပြပြီးတော့အကောင်းဆုံးကစားနေတဲ့ကစားမတစ်ယောက်ကသူရဲ့အရန်ပြောင်းချင်နေတဲ့ဘာဆိုနာအသင်းကိုသူပြောင်းသွားတယ်တကယ်တော့ဗျာအမြင်ကြီးကနေဘာဆိုနာအောက်ကိုခုံဆင်းသွားတာတကယ်တော့ဘာဆိုနာက history ဖြစ်ပေမဲ့ Manchester City ကအခုလောလောဆယ်မှာ Real Madrid နဲ့သူတို့ကအကောင်းဆုံးအသင်း in terms of play style နဲ့ football ဆိုရင်တော့ Real Madrid ထက်တောင်ပန်စီးတဲ့ပိုကောင်းတာဒါပေမဲ့ဖလားသုံးလို့ရတဲ့အသင်းကောင်းဆောင်ကနေထွက်ပြီးတော့ဘာဆိုနာရဲ့ဒုက္ခသုခတွေကိုဆင်းလာခဲ့တယ်ဘာဆိုနာအသင်းကိုသူဥဆောင်ကြီးရသည့်တိုင်အောင် Hansi Flick ရောက်လာတဲ့အချိန်မှာသူကန်ဆိုးသွားတယ်ဘာလို့ဆိုတော့ Hansi Flick ကသူ့ကိုလုံးဝမကြိုက်ဘူးအဲ့ချက်ကလည်းကွန်ဒုံကန်ကန်ဆိုးသွားပြီးတော့ပထမပွဲစဉ်မှာတော့ Hansi Flick ကသူ့ကိုမတော့ဘူးအားနဲ့နောက်ဆုံးမှာအသက်33နှစ်ရွယ်ရှိတဲ့အခိုင်ကွန်ဒုံကန်ဟာ FC Barcelona အသင်းကထွက်မယ်ဆိုတဲ့အကြောင်းဖြစ်သွားတယ်အဓိကတော့ Barcelona ကိုသူကလည်းကူညီချင်တာပေါ့လေသူရဲ့လောက်ခလာစားလည်း15တန်းဖြစ်တော့ Barcelona နဲ့သူ့ကြားမှာဒါလမ်းခွဲဖို့ဆုံးဖြတ်ပေးတယ်အဲ့အတွက်ကြောင့် Barcelona ရဲ့လစား15တန်းရောသွားရင်တခြားသမားတွေ register လုပ်နိုင်မေးအခြားခြားသောကိစ္စတွေအတွက်ပေါ့လေဆိုတော့ဒါအခိုင်ကွန်ဒုံကန် FC Barcelona ကထွက်မယ်ဒီနေရာမှာမကာရဲ့ပေါ်ပြချက်ရဆိုရင်ဒါဘာဆိုနာဟာဂွန်ဒွန်ကန်ရဲ့ control ရှိသည့်တိုင်အောင်ဂွန်ဒွန်ကန်ကိုသူတို့ဘက်ကတပြားတစ်ချက်မှမယူဘဲအလွတ်နဲ့ထွက်ခွာဝင်ပေးမယ်လို့ဆိုထားတယ်။သူကိုလိုချင်တဲ့အသင်းက2သင်းရှိတယ်။တသင်းကဂျိုဆေမော်ညိုရဲ့ဖန်နာဘက်ချီနဲ့တသင်းကဖက်ကိုရဲ့မန်စီးတီး2သင်းပေါ့လေ။ဒီနေရာမှာဂွန်ဒွန်ကန်မန်စီးတီးကိုမပြောင်းဘူးဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်။ဒါပေမဲ့ Athletic မှာပေါ်ပြချက်ရဆိုရင်တော့ဂျိုဆေမော်ညိုကိုကြော်ပြီးတော့ Guardiola တို့ကပြန်ခေါ်ချင်တယ်ကွန်ဒုံကန်က33နှစ်ရှိပြီမန်စီးတီးမှာသူကမှ fit ဖြစ်မယ်မန်စီးတီးမှာကွင်းလေတွေများနေတာပေါ့လေဒါအမှန်တမ်းပြောရင် De Bruyne နေရာမှာသူကစားလို့တော့ရတယ်ကွန်ဒုံကန်ရဲ့ style of play ကမစီးစံအဝင်နေဒါ De Bruyne မှာနေနေရာမှာလည်းကစားလို့ရတယ်အဲ့အလေကျော်ကို Phil Foden လည်းကစားနေပြီ Bernardo Silva လည်းကစားနေပြီ Manchester City မှာ De Bruyne ဒါအဲ့ရဲ့အခန်းကဏ္ဍကို short ချလို့လည်းရတယ်ဆိုတော့အခိုင်ကွန်ဒုံကန်ကိုပြန်လိုချင်တဲ့အသင်းက Manchester City အသင်းနဲ့ဂျိုဆေမော်ညိုရဲ့ Fenerbahce အသင်းနှစ်သင်းဖြစ်တယ်ဆိုတော့33နှစ်အရွယ်ရှိတဲ့ကွန်ဒုံကန်ကအခုတော့နည်းနည်းလေးကန်ဆိုးတာပေါ့လေအခုဂျာမနီလေဝဲစင်အသင်းရဲ့အသင်းကောင်းဆောင်ကနေအခုလေဝဲစင်အသင်းကမှနားလိုက်ပြီဆိုတော့လေဝဲစင်အတွက်82ပွဲကစားတယ်19ဂိုးသွင်းတယ်ပြီးခဲ့တဲ့ယူရိုမှာအသင်းကောင်းဆောင်ဖြစ်ပါဝင်ခဲ့ပြီးတော့မှ Quarter Final မှာလှည့်ပြန်ခဲ့ရပြီးတော့အခုကွန်ဒုံကန်ကအခုသူ့ရဲ့ကစားသမားပွားဒါနေဝင်ချင်းရောက်လာတဲ့အချိန်ကျမှပဲအသင်းသစ်ပြန်ပြောင်းရမယ်ဘာဆိုနာနဲ့လမ်းခွဲဖို့တည်ကြသွားပြီဘာဆိုနာနီးပြဟာစီဖလစ်ကိုတိုင်ကလည်းပြဿနာမရှိဘူးထွက်လို့ရတယ်အဓိကတော့ဘာဆိုနာရဲ့ကွင်းထဲမှာဒီယောင်းကိုဆက်ထားလိုက်တယ်ဆိုတော့ဒီယောင်းဆက်ရှိမယ်ဂါဗီရှိတယ်ပက်ထရိုရှိတယ်ဟိုပက်ထရီရှိတယ်အဲ့ဒါအောင်မှာခရစ်ယန်ဆန်ကွင်းလည်းကစားလို့ရတယ်ဟိုတနေ့ကလည်းလူငယ်ချာတိတ်လေးနှစ်ယောက်ကိုတုံးလိုက်တော့အဲ့နေရာကကွင်းလေဒီကြားထဲမှာဖာမင်းလိုပက်စ်လည်းရှိတယ်ပြီးတော့မှဒီကန်ဒီအော်မိုလည်းရှိတော့ဘာဆိုနာကโอเคကွန်ဒုံကန်မလို့အပ်တော့ဘူးလာတာလည်းများတယ်ဆိုတဲ့ကြောင့်ထွက်ခွင့်ပေးတော့ကွန်ဒုံကန်ကလည်းโอเคဘာဆိုနာနဲ့ agreement ယူပြီးတော့သူထွက်တော့မယ်ဘာဆိုနာပေးသက်တော်တော်များများတော့သူ့ကိုမဆုံးရှုံးသင့်ဘူးလေအဓိကတော့အတွေ့အကြုံများတာပေါ့လေအတွေ့အကြုံများပြီးအသင်းကို leading လုပ်နိုင်တဲ့ကစားမတစ်ယောက်ကိုသူတို့လွယ်လွယ်နဲ့ဆုံးရှုံးလိုက်ရတာဒါပေမဲ့လည်းသူတို့ရဲ့ဘာသာရေးအခြေအနေကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ Manchester City ရောပြန်ခေါ်တဲ့လားလိုအပ်လား City ပြိသက်အများစုကတော့ yes ပဲဖြစ်မှာဒါပေမဲ့ Man City အနေနဲ့မတီးရဲ့ကုညာကိုသူတို့ခေါ်ထားတယ်တုံးလည်းမတုံးဆိုတော့မတီးရဲ့ကုညာကိုသူတို့ရောင်းရောက်မယ်ဆိုတော့ကွန်ဒုံကန်ဖြစ်သွားတယ်ကွန်ဒုံကန်ရောက်သွားလို့ရှိရင်တော့ဘာဖြစ်လဲဆိုတော့အခုကခိုးဖက်ချစ်လည်းသူတို့ရှိမှရှိတယ်ဗျာခိုးဖက်ချစ်လည်းအားကိုးနေရပြီဖက်ဂွာဒီယိုလာရဲ့ဒီမှာရိုဒရီနဲ့ခိုးဖက်ချစ်ရှိနေပြီဗျာကွန်ဒုံကန်မလိုတော့ဘူးအမှန်တိုင်းပြောရင်ဒါပေမဲ့မန်ချက်စတာစီးတီးနေနဲ့တတ်နိုင်သမျှစကွတ်တက်အင်အားတောင်းတဲ့တောင်းအောင်လုပ်မှာဆိုတော့ကွန်ဒုံကန်လာရင်လည်းသူတို့တော့ကောင်းတာပေါ့လေဆိုတော့အခိုင်ကွန်ဒုံကန်ကဂျယ်မီလူဝီစ်အသင်းကလည်းနားလိုက်ပြီမန်စီးတီးဘာဆိုနာကထွက်မယ်မန်ချက်စတာစီးတီးအသင်းရဲ့ကိုပြန်သွားမလားဂျိုဆေမော်ညိုခေါ်တဲ့တူတကီဘယ်သွားမလားဖန်နဘတ်ချီကလည်းလိုချင်တယ်ဘာလို့ဆိုတော့ तू ကတူတကီဘွားဂျာမန်မှာဂျာမန်သားတူတကီဘွားဖြစ်တဲ့အကြောင်းတူတကီလည်း तू ပြောင်းနိုင်ပွဲရှိတယ်ဂွန်ဒွန်ကန်ကတော့အခုလက်ရှိမှာမန်စီးတီးရဲ့ရေဒါထဲမှာရောက်နေတယ်ဆိုရင်အကြောင်းကို Athletic Update ကပေါ်ပြလာတယ် City ပြန်ခေါ်ဖို့စဉ်းစားနေတယ်ပေါ့လေဘလို့မြင်ကြလဲ City ပြေးတက်တယ်ကိုမတ်မှာဝေရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်